အားလုံးပဲမင်္ဂလာပါရှင်ကျွန်မချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မချန်နယ်ကနေကိုတစ်ခေါက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ကြောင်မဲမှာဆင်းရဲဟရင်နေတဲ့ဆင်းရဲများတိုးချင်နေပြီလက်နေခန်းနေကိုလည်းလေးကြောင်ဖြစ်ပို့ဆောင်ဆိုတဲ့သတင်းအကြောင်းအရာနဲ့တူနောက်ဆုံးရရှိထားတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမှာကတော့ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့မှာဆင်းရဲဟရင်နေတဲ့ဆင်းရဲများတိုးချပြီလက်နေခန်းနေကိုလည်းလေးကြောင်ဖြစ်ပို့ဆောင်နေကြောင်ဒေသပြည်သွင်းနဲ့စစ်တပ်အတိုင်းဝိုင်းထံကနေသိရတယ်လွန်ခဲ့သောရက်ပိုင်းတွင်ကြောင်မဲမြို့သို့ဆေးဟရင်နေတဲ့အကြိမ်ကြိမ်ခောက်ခောက်ခါခါဆင်ရဖြစ်တင်းမှုတွေစစ်သားတွေလာရောက်ချထားပစ်ခြင်းလက်နက်ခဲအနေကိုပို့ဆောင်ခြင်းများလှုပ်ဆောင်နေကြောင်းရှိခါတွေကိုလည်းဆေးဟရင်နေတဲ့ဖြစ်တင်းနေကြောင်းယနေ့မှလည်းဆေးဟရင်များကြောင်မဲမြို့ကောင်းကင်မှပြန်တန်းသွားလာလျက်ရှိကြောင်းသိရတယ်။ကြောင်မဲဘက်ကတပ်ထဲကို MI-70 ရဟရင်နေ MI-35 ရဟရင်နေလာတဲ့စစ်တပ် 502 501 တပ်တွေတဲ့ကိုဆင်းနေရိတ်ခါလာပို့လက်နက်ခဲနဲ့လူတွေလာပို့တဲ့အင်အားကိုတော့တောက်လျှောက်ဖြစ်တင်းနေလို့ဒေသပြည်သူတွေကပြောဆိုကြတယ်ကြောင်မဲမြို့ပေါ်မှာဌာနဆိုင်ရုံးတွေပိတ်ထားပြီးတရင်တပ်ဖွဲ့တွေနဲ့ရဲတွေနဲ့ဌာနဆိုင်ဝန်ထမ်းတွေတောက်ရောက်နေထိုင်ကြကြောင်းကြောင်မဲမြို့နယ်ဒီမှာလည်းရန်ဖန်ရန်ခါထိတွေ့တိုက်ပွဲများဖြစ်ပွားနေကြသေးရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့စကိုင်းမြို့နယ်နဲ့ဆလင်းမြို့နယ်တို့မှာစစ်ကြောင်းနဲ့စစ်ကားတွေကိုမိုင်းဆွဲတိုက်ခိုက်မှုစစ်တပ်ဘက်ကထိခိုက်သေးဆုံးသူများပြန်ဆွဲတဲ့တွင်မကွေးတိုင်းဆလင်းမြို့နယ်မှာကြက်ဖက်စစ်တပ်စစ်ကြောင်းကိုမိုင်းဆွဲပစ်ခတ်တိုက်ခိုက်ရာစစ်သား30ဦးထပ်မံနေသေးဆုံးခဲ့ကြောင်းမင်းဘူးခဲအမှတ်1တရင်ပြန်ကြားရေးတာဝန်ခံကပြောဆိုရဲနိုဝင်ဘာလ10ရက်နေ့မနက်ပိုင်းမှာဆလင်းမြို့နယ်ကျွဲဦးရွာကိုကြက်ဖက်စစ်တပ်ကအင်အား250ဝန်းကျင်နဲ့စစ်ကြောင်းထုတ်ဝင်ရောက်လာတော့ကြောင့်တော်လိုင်းတပ်ဖွဲ့တွေကမိုင်းဆွဲပစ်ခတ်တိုက်ခိုက်ရာစစ်သား30ဦးထပ်မံနေသေးဆုံးပြီး20ဦးထပ်မံနေထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရတယ်မနေ့ကမနေ့မှာတိုက်ပွဲဖြစ်တာအဲ့ဒီဇင်းကအလောင်းတရာကိုတေးပြုတ်ထားတာရင်းရှိသေးတယ်အလောင်းတွေကိုဖော့ကနှစီနိုင်ကတစီနဲ့ပြန်တယ်သွားကြတယ်နောက်ထပ်တည်ခြင်းတင်းတက်ခဲပါလို့ပဲပြောခြင်းနဲ့မင်းဘုခင်အမတ်တတရင်မှပြန်ကြိုင်းတောင်ဝင်ခံကပြောတဲ့အဆိုပါတိုက်ခိုက်မှုကိုမင်းဘုခင်အမတ်တတရင်အမတ်နှစ်တရင်နဲ့ SLN LPDF ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေပူးပေါင်းတိုက်ခိုက်ခဲ့ကြောင်းသိရတယ်အလားတူဇကိုင်းတိုင်းဇကိုင်းမြို့နယ်မှာစစ်ကားနှစီပိုင်းရင်နဲ့ကိုမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းနှစီမချဇကိုင်းတော်များအဖွဲ့မှတောင်ဝင်ရှိသူတယောက်ကပြောဆိုတယ်နိုဝင်ဘာလ10ရက်နေ့ညနေ9နာရီဝန်းကျင်မှာစကိုင်းမြို့နယ်တမ33မှာစားတောင်ရဲစခန်းကိုဦးတီထွက်ခွာလိုက်စစ်ကား2စီးကိုကျော်စီရနဲ့ဂျိုက်ဂျီကြားမှာတော်လိုင်းတပ်ဖွဲ့တွေကပွိုင်3မိုင်ဆွဲတိုက်ခိုက်ခဲ့အောင်စစ်တပ်ဘက်ကစစ်ကား2စီးပြက်စီးပြီးထိခိုက်မှုရှိနိုင်ကြောင်းသိဆုံးရှိကြောင်းသိရတယ်အလားတူနိုဝင်ဘာလ10ရက်နေ့မနက်9နာရီ30မိနစ်မှာစကိုင်းမြို့နယ်စကိုင်းအုံတော်ညောင်ပင်ဝင်းမြင်းမူလန်းပိုင်းရှိနက်ခိုင်ကြီးရနဲ့နောက်တင်းကြရကြမှာအင်အားပြည့်နေလာတဲ့စစ်ကား၂စီးကိုမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်း Golden Eagle Defense Force အဖွဲ့ထံကနေသိရပါရရှင်မိုင်းဆွဲတိုက်ခိုက်မှုကြောင့်ပထမကမှထိမှန်ပျက်စီးခဲ့ပြီးဒုတိယကပေါ်ရှိစစ်သားတွေကဆက်လက်နဲ့ဒရက်ဆက်ပြန်လည်ပစ်ခတ်ခဲ့တော့လေတော်လိုင်းရဲပေါ်ပြီးပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရတယ်တိုက်ခိုက်မှုတွင်စစ်တပ်ကစစ်သား၃ဦးပွဲချင်းပြီးသေဆုံးပြီးယနေ့နိုဝင်ဘာလ17ရက်နေ့မှာထိခိုက်ဒဏ်ရာရရှိသောစစ်သားများထဲမှာအရာရှိတဲ့အုပ်ပါဝင်၃ဦးထပ်မံသေဆုံးခဲ့သောကြောင့်သေဆုံးသူစုစုပေါင်း6ဦးရှိပြီဖြစ်ကြောင်းသိရတယ်အဆိုပါတိုက်ခိုက်မှုကို Golden Eagle Defense Force နဲ့ Super Mario Mike တွေကပူးပေါင်းလုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးတော့လွိုင်းကွန်မြူတိုက်ပွဲသတင်းနဲ့အချက်အလက်များလူမှုကွန်ရက်ပေါ်ရေးသားဖြန့်ဝေခြင်းများမပြုလုပ်ရန် KNDF စစ်ရေးချုပ်ပြောဆိုရသတင်း။လွိုင်းကွန်မြူတိုက်ပွဲသတင်းနဲ့အချက်အလက်တွေလူမှုကွန်ရက်ပေါ်ရေးသားဖြန့်ဝေခြင်းများမပြုလုပ်ရန် KNDF မျိုးသားများကာကွယ်တဲ့ KNDF စစ်ရေးချုပ်ခရီးတူကပြောတယ်။ပြည်သူများအနေနဲ့နေညမရေးပဲနေရင်ပြင်ပတို့တော်လာခြင်းမပြုရလဲလည်းကောင်းကအသိပေးတယ်။လိုင်းပေါ်ရှောက်ရှောက်မတင်ပါနဲ့တိတ်ဆိတ်စွာနေပေးပါ။ကျွန်တော်တို့ကိုကူညီရောက်တဲ့ဟို KNDF စီရဲ့ချုပ်ကပြောတယ်။လက်ရှိစစ်ကောင်စီကလိုင်းကွန်မြို့တိုက်ပွဲမှာလေရင်3စီးထက်မနည်းအုံပြုတ်တိုက်ခိုက်နေပြီးပြည်သူချုပ်ထိမှန်တရားရရှိထားတဲ့ထို့အတူနေနဲ့စာဦးချုပ်ပါထိခိုက်ပျက်စီးကြပြီးစစ်ကောင်စီမြေပြင်တပ်တွေကလက်နက်ကြီးအများအပြားနဲ့ပစ်ခတ်နေကြောင်းလည်းရှေ့လမ်းမြေပြင်မှာရှိတဲ့ KNDF ရဲဘော်တို့ကပြောတယ်။ယနေ့နိုဝင်ဘာလ17ရက်နေ့ဇော်ပိုင်းကစားရဲလိုင်းကော်မြို့ပြင်ရှိစစ်ကောင်စီတပ်ကိန်းနဲ့တက်စကန်များရှိတဲ့တင်းကားလျောက်ရက်ွက်၊ချီကဲရက်ွက်၊ငါးမြောင်နဲ့လိုင်းကော်ဆက်မှုစုံတို့မှာတိုက်ပွဲများဖြစ်ပွားနေဆဲပဲဖြစ်တဲ့ထို့ကြောင့်ကင်းနီပြည်နယ်မှာလက်တလောဖြစ်ပေါ်လျက်ရှိနေတဲ့စစ်ရေးချင်းနေများရလိုင်းကော်ဒီမော့ဆိုလိုင်းကော်မိုးပြက်နဲ့လိုင်းကော်စီဆိုင်လက်မကြီးကိုအသုံးပြုအသွားလာမပြုလုပ်ကြတဲ့ KNDF ကအသိပေးထုတ်ပြန်ထားပါတယ်ရှင်ဆလဘီတင်ဆက်ပေးမှာကတော့လွိုင်းကော်ဘို့ပြုတ်ဆက်တယ်ထားတဲ့လမ်းပိုင်း၃ခုအတော့မပြုတ်ဘို့ KNDF အသိပေးဆွဲတဲ့ရင် KNDF ကြောက်ပြင်းနေမျိုးတော့လွိုင်းကော်တဝိုက်မှာဒီကနေ့မနက်ပိုင်းမှာတိုက်ပွဲတွေဖြစ်နေတာကြောင့်လွိုင်းကော်နဲ့ဆက်တယ်ထားတဲ့လမ်းမကြီး၃ခုကိုအတော့အလာမလုပ်ကြဘို့ KNDF မျိုးသားကာကွယ်တဲ့ KNDF ကမြစ်တာရက်ခံလိုက်ပါတယ်။လက်တလောဖြစ်ပေါ်နေတဲ့စီရဲချင်းနေရလွိုင်းကော်ဒီမော့ဆိုလွိုင်းကော်မိုးပြဲနဲ့လွိုင်းကော်စီဆိုင်လမ်းမကြီးကိုအတော့မပြုတ်ဘို့ပြည်သူတွေကို KNDF ကမြစ်တာရက်ခံထားတာတွေ့ရပါတယ်။ဒီလိုတားမြစ်ထားတဲ့နေရာတွေဤတဝိုက်မှာဒီကနေ့နိုဝင်ဘာလ17ရက်နေ့ပိုင်းကစတင်ပြီးစစ်ကောင်စီတပ်နဲ့ KNDF တပ်ပေါင်းစုတွေကြားထိတွေ့တိုက်ပွဲတွေဖြစ်နေတယ်။ဒါကြောင့်ပြည်သူတွေအနေနဲ့ခီးသွားလာတာ၊နေအိမ်ပြပထွက်ပြီးသွားလာတာတွေမလိုအပ်ရင်မပြုတ်လို့ကြဘူး KNDF ကတိုက်တွန်းထားတယ်။
ဒီနေ့ကတော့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 
တိုက်ခိုက်ခဲ့ပြီးထိနာဆွဲတဲ့တနင်္သာရီတိုင်းလောင်းလုံးမြို့နယ်မှာကျေးရွာတွေကိုစစ်ကြောင်းထုတ်ဝင်ရောက်နေတဲ့စစ်ကောင်စီတပ်ကို PDF ပူပေါင်းတပ်တွေကကြားဖြတ်တိုက်ခိုက်ရာထိခိုက်သေးဆုံးမှုများကြောင့်လောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့LPDF မှာတာဝန်ရှိသူတယောက်ကပြောတယ်အင်အား60ကျော်ပါဝင်တဲ့စစ်ကောင်စီတပ်ကနိုဝင်ဘာလ10ရက်မနက်ပိုင်းကတည်းကပြည်သူချုပ်ကိုတစားကန်ဖမ်းဆီးကာလောင်းလုံးမြို့နယ်ကြောက်စင်ကျေးရွာသို့စတင်စစ်ကြောင်းထုတ်ဝင်ရောက်ခဲ့ခြင်းပဲဖြစ်တယ်။ရင်းနောက်နိုဝင်ဘာလ9ရက်မနက်ပိုင်းမှာကြောက်စင်ကျေးရွာမှာတစင်ကရင်ကြီးကျေးရွာဘက်သို့လာရလမ်းမှာတော်လိုင်းတပ်ဖွဲ့တွေကစောင့်ကြိုတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းLPDF တာဝန်ရှိသူကရှင်းပြတယ်။အပြန်အလှန်ပစ်ခတ်မှုမိနစ်40နီးပါးလောက်ရှိတယ်။ဒီကောင်တွေဘက်ကထိခိုက်သေးဆုံးမှုများတယ်။ပွဲထဲမှာ15ယောက်လောက်တရားကိုမျက်မြင်တွေ့ခဲ့ရတယ်။ထိခိုက်သေးလည်းများတယ်။စစ်ကောင်စီတပ်စစ်ကြောင်းကကျေးရွာများသို့ဝင်ရောက်စဉ်ပြည်သူဆယ်ဦးထက်မနည်းတစားကန်ဖြစ်ဖမ်းဆီးခဲ့ပြီးရင်းနဲ့အချို့ကိုပြန်လွှတ်ပေးခဲ့တော့လဲ။ဖမ်းဆီးခံထားရသူများစစ်ကြောင်းနဲ့တူဆက်ရှိနေဆဲဖြစ်ကြောင်း LPDF ထံကနေသိရတယ်။တိုက်ပွဲအတွင်းထိခိုက်သေးဆုံးသွားတဲ့ရုပ်အလောင်းတွေနဲ့ဒဏ်ရာရသူတွေကိုစစ်ကောင်စီတပ်ကလောင်းလုံးမြို့ဘက်သို့တည်ယူသွားပြီးလက်ရှိမှာကရင်ကြီးရွာနီးကမ်ပဏီကြီးရွာမှာဆက်လက်ထိုင်ချထားရနှစ်ဖက်စည်ရစ်တင်မာလျက်ရှိကြောင်းစုံစမ်းသိရပါတယ်ရှင်။ဆက်လက်ပြီးတော့ရန်ကုန်မြို့က73စီအယောင်ဆိုင်အများစုတက်စီပြက်လက်နေဆွဲတဲ့ရန်ကုန်မြို့ပေါ်က73စီအယောင်ဆိုင်တွေမှာတက်စီပြက်လက်နေရလို့မော်တော်ကားအုံပြုတ်တွေနဲ့73စီဝယ်များသူတွေကပြောတယ်ဆိုင်ရှင်တွေဘက်ကတော့လောင်းငါတဲ့တက်စီခွဲတဲ့မရရှိရကြောင်းအခုလိုစီပြက်လက်မှုနဲ့ကြုံတွေ့နေရလို့2023ခုနှစ်နိုဝင်ဘာလ17ရက်နေ့ကပြောခဲ့တယ်။မင်္ဂလာတောင်ညွတ်မြို့နယ်ဆက်စန်းနီးတဝိုက်မှာရှိတဲ့စီဆိုင်တွေကလည်းတိလဝါစီတူလောင်ယုံတွေကနေပေးတဲ့စီခွဲတဲ့နေတာကြောင့်အပြည့်ဝမရောချနိုင်ဘူးလို့သိရတယ်။ကျွန်တော်စီဆိုင်တွေကမနေ့ကမနက်10နာရီလောက်ခန့်ကစီပြက်သွားတာ။ဒီကနေ့ပန်းချန်နီးကမက်စီဆိုင်အယောင်ဆိုင်ကအမြင်မဖော်လွဲဝန်ထမ်းကသူတို့ဆိုင်မှာဒီမနေ့ကလေးကတက်စီတစ်မျိုးပဲရှိတာကြောင့်ကားတွေတက်စီဖြစ်နေကြပြီးအခုတော့92 95အမျိုးစားတက်စီအားလုံးကုန်သွားပြီမို့ဒီဇယ်ပဲကျန်တော့တယ်လို့ပြောတယ်မနဲ့တခဲတက်စီဖြည့်ဖို့73စီရောင်းဆိုင်တွေမှာလိုက်ရှာခဲ့တဲ့အငှားရင်မောင်းနဲ့သုံးပိတ်ပေးတဲ့တမချို့ကတော့ဒီနေ့ညနေ6နာရီကျော်မှပဲတက်စီပြည့်ရောက်နိုင်ကြောင်းစီဆိုင်တွေကတုံ့ပြန်ကြရလို့ပြောပါတယ်ရှင်ဆက်လက်ပြီးတော့လိုင်းကွန်မြို့ပေါ်မှာတိုက်ပွဲများဖြစ်နေပြီးလက်နက်ကြီးလက်နက်ငယ်တန်းတွေဇက်တိုက်ကြားနေရပြည်သူတို့အစ်စ်ပေးရှောင်နေရဆိုတဲ့တဲ့ရင်ကင်းနီပြည်နယ်လိုင်းကွန်မြို့ပေါ်မှာယနေ့မနက်စောပိုင်းမှစတင်တိုက်ပွဲများဖြစ်ပွားနေပြီးလက်နက်ကြီးလက်နက်ငယ်တန်းတွေဇက်တိုက်ကြားနေရကပြည်သူတို့အစ်စ်ပေးရှောင်နေရကြောင်းပြည်သူတို့ကပြောတယ်တော်လိုင်းသတင်းမြို့ချုပ်ကယနေ့မနက်ပိုင်းမှာလိုင်းကော်ရှိစစ်ကောင်စီတပ်စခန်းတွေကိုဝင်ရောက်တိုက်ခိုက်တဲ့ဖြစ်တိုက်ပွဲများဖြစ်ပွားနေကြောင်းပြောဆိုတော့လက်ရှိတိုက်ပွဲဖြစ်ပွားမှုအခြေအနေတွေကိုတော့မပြောလို့ပြောဆိုကြတယ်။လက်တလောကင်နီပြည်နယ်တွင်လက်တလောဖြစ်ပေါ်လျက်ရှိအစီအစဉ်တွေများရလိုင်းကော်ဒီမော့ဆိုလိုင်းကော်မိုးပြဲနဲ့လိုင်းကော်စီဆိုင်လက်မကြီးကိုအသုံးပြုသွားလာခြင်းမပြုလုပ်ကြရန် KNDF ဘုတ်ကအသိပေးမြစ်တာရက်ခန့်နဲ့ယနေ့နိုဝင်ဘာလ17ရက်နေ့မှာစာရေးလိုင်းကော်ဒီမော့ဆိုလိုင်းကော်မိုးပြဲနဲ့လိုင်းကော်စီဆိုင်လမ်းပနေရာတွေအနီးတစ်ဝိုက်မှာ KNDF တော်လိုင်းတပ်ပေါင်းဆွေနဲ့အစက်ဖက်စစ်ကောင်စီတပ်ဖွဲ့တွေကြားထိတွေ့တိုက်ပွဲတွေဖြစ်ပွားနေကြောင်းသိရတယ်။စစ်ရေးသတင်းများနဲ့ပတ်သက်ပြီးတော့စစ်စင်ရေးပြပြပါကအတိပေးထုတ်ပြန်သွားမည်ဖြစ်ကြောင်း KNDF မြို့သားများကာကွယ်တဲ့ KNDF ဗဟိုသတင်းနဲ့ပြန်ကြားရေးဌာနကထုတ်ပြန်ထားပါတယ်ရှင်။သတင်းစောင့်ရလေးကဒီလောက်ပါပဲရှင်။နောက်ဆက်ပြန်ကြားရတဲ့သူတွေကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်လက်ချက်မြစ်ကြပါစေရှင်။